ကိုကိုကျုံကိုပြေးဆွဲမဲ့တမောဝယ်ယူဖို့ရန်ကုန်တိုင်းရဲတပ်ဖွဲ့ယုံတိစားဖို့နဲ့စစ်ပေါင်းရာစပယုံတိစားဖို့စက်တန်း1000ချောင်းထောင်တင်ပြတောင်းခံမှုကိုတာနေတာကြီးရဲ့2019-2020ဘဏ္ဍာရေးနှစ်ရှားတုံးမှန်ကြီးငွေစင်းရာထားချက်မှာပယ်ဖြတ်ခြင်းမပြုခဲ့ဘဲငွေကြေးကျုပ်ထံတင်ပြကဘဏ္ဍာရေးကော်မရှင်ထံပေးပို့သွားဖို့ဆုံးဖြတ်ခဲ့တယ်လို့သိရပါတယ်။စွန်လ19ရက်နေ့ကပြုလုပ်
ပြည်သူ့ကိုစားလှယ်ရေးအတွက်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 
Yong Tisao Pone, Subong Yazwe Yong Tisao Po, Zetan the Town Chowtown, Tempia Town Kamugo, Ludoko's Lyrica, Kanqua Kebe Mele, Simagane, Benai Winchi, Umi Tonga, Janashina Yama, Eri Petze Yata Zago, Pizu, Wisin Comedy, Tora Matsadwe, Lila Dreshi, Donta Tatwine, Goz Larriet, Sunitatune, Bounsepi, Winjito Ten, Tempia Tom Mapchika, Winjitoga, Sola Sakunini Mapilome, Benai Gomshingo, Salat Tempia Tom Mapchite Lule, Pioza Togabare. 이게 존나 세디엔디마 디 디오 ဒီမှာရေယုံဆောင်မယ်ဆိုတော့မှကျန်တဲ့လူတွေတီးဖို့ဝီဇာပြည်သူငွေစင်းကော်မတီရဲ့တဘောရမှတ်ချက်တွေလေ့လာတွေ့ရှိသုံးသက်ချက်တွေနဲ့ကိုယ်စားလှယ်ရဲ့ဆွေးနွေးချက်တွေနဲ့ပေါင်းစပ်ပြီးဝန်ကြီးချုပ်ထံတင်ပြသွားဖို့လွှတ်တော်အဆုံးဖြတ်ရယူလာတာဖြစ်ပြီးဘတ်ဂျက်ကိုအတည်ပြုခြင်းမဟုတ်ကြောင်းပြောကြားခဲ့ရမှာလွှတ်တော်ဥက္ကဋ္ဌကဝန်ကြီးချုပ်ထံတင်ပြဖို့တာဆုံး
Eh, dah, fala ongoing process tu biar kita. Tapi lepas tu dia ni, bapa salur ni dia mahu ni. Eh, kerja lo, salur itu ada biar ni ni ada ongoing process ni ni. Panang ni sepiar, no. Aku kerja lo, masa dia lo ngan ini dia, ongoing process tu biar aku buat buat tu. ถ้าเป็นสิ่งใดเนี่ยเป็นอะไรวันจีธนาการเลยก็จะงบยี่สิบเมตรเต็มเอาไว้อยู่บ่ยังไงจะพยองที่สาวโพเนี่ยสูบบ้องยาสวยองที่สาวโพเพื่อจะเต็มยาต้องขนาดเนี่ยเป็นตัวบีอ่ะคุณลุงมีเปล่าจะตัวเกี่ยวอะไรก็เพียงก็ต้องกูเลยมีอะไรที่ไม่รู้ว่าจะกูดีอ่ะสิ่งก็จะมาเลยเราพิจารณาดูดีเลยมีอะไรที่ช่วยไม่ใช่กันดีกันเพียงต้องรู้บ้างต้องรู้บ้างเราต้องมาติดกันเราสองคนกูไม่จงกูเต็มบุษงีด้วยกูจงมาเนี่ยพิจารณาเต็มบุษงี
င်း5 billion တန်းနဲ့တင်မောပါဒါပြီးတော့မှအဲဒီ operation မှာပါတယ်အဲဒီကနောက်တစ်ခုကတော့ဆောင်းကဒီဒီဟိုဒီပြည်သူ့တော်ဝင်နေမှာဒီပြည်သူ့ရဲ့တိုင်းပြည်သူ့ရဲ့အဆောင်ဆောက်ဖို့တိုင်းပြည်ရဲ့တပ်ဖွဲ့ရုံးဆောက်ဖို့ကိစ္စဒါလည်းပါနောက်တစ်ခုကအင်းစင်ထောင်ရဲ့ရှေ့မှာဟိုစုပေါင်းတရားရုံတရားစိုးတရားရုံအဲ့ဒါဆောက်ဖို့နေပါအဲ့တော့တော့ဟိုဟာကဟိုဒီသူတပြင်းတော့ဒီကိုကိုကျုံးကတော့ကိုကိုကျုံးကနေတဲ့ပြည်သူလူထုကဒီပင်လယ်နဲ့ဝေးတာဟိုမိုင်မောင်းတရားကျော်ဝေးတဲ့အတွက်ဒါသူ့ရဲ့ဟိုဘာပေါ်မလဲဟိုသွားလာရေးခက်ခဲနေကြတယ်အဲ့လိုသွားလာဖို့ပုံမှန်ခက်ပုံမှန်ဒီ transportation ရဖို့အတွက်ကိုဒါတိုင်းနေရဲ့ပြည်သူလူထုကိုရောင်းနေတဲ့ဒါကြီးဆိုးအဖွဲ့အနေမျိုးစောင့်ရှောက်ဖို့တာဝန်ရှိတယ်ဒါကြောင့်မလို့ဒီသမုတ်ဝေယူရေးအတွက်ကိုဒါမနေ့ကစပြီးတော့ဂျူပန်ခဲ့တာမနေ့ကလည်းဟို budget တွေထိတာမအောင်မြင်ခဲ့ဘူးဘူဒုတိယကြီးတာတွေခြင်းဖြစ်တယ်ဒါဘူတော့ဒါပြီးအကြီးကြီးတာတော့ရန်ကုန်တိုင်းမှာမြို့နယ်ပေါင်း45မြို့ရှိတယ်ဟောတော့45မြို့ရှိမှာအားလုံး44မြို့တွေကဒီဘက်ကိုယ်နေပိုင်းမှာဖြစ်ပြီးတော့မှကျွန်းမြို့လေးဖြစ်တယ်ကိုကိုကျွန်းကဒါကြောင့်မလို့ဒီရဲ့ကျွန်းကနေတဲ့ပြည်သူတွေအတွက်ကိုဒါသူ့ရဲ့နိုင်ငံလားအခွင့်အရေးတစ်ခုရအောင်စီစဉ်ပေးခြင်းဖြစ်တယ်ဒါဒီဘုံဝင်ကြီးအဲ့ဒီစူပေါင်းရာဇဝေယုံအင်းစိန်နဲ့ရန်ကုန်ဒေသကြီးအစိုးရအဖွဲ့ယုံတည်ဆောက်ဖို့ကိစ္စနဲ့ပတ်သက်ပြီးပြည်သူ့ငွေစင်ကော်မတီရဲ့အစီရင်ခံစာမှာလည်းအဲ့ဒီကိစ္စတွေဟာပြည်ထောင်စုဗန္နာရောင်းမငွေမှာသာကြခံသုံးဆွဲတင်ပြီးစီမံကိန်းတင်ပြချက်တွေမှာလည်းအသေးစိတ်တွက်ချက်မှုတွေမတွေ့ရတဲ့အတွက်အဲ့ဒီဗန္နာငွေတောင်းခံမှုကိုခွင့်ပြုရန်တင်မတဲ့လွှတ်တော်မှဆွေးနွေးဆုံးဖြတ်တင်ကြောင်းကိုကိုကျုံကိုပြေးဆွဲမဲ့တင်မောဝယ်ယူရေးအတွက်စက်တန်း9000တင်ပြတောင်းခံမှုကိုလည်းတင်မောဝယ်ယူဖို့မတင်ပဲအခြားနည်းလမ်းနဲ့သာဖြည့်ရှင်းဆောင်ရွက်တင်တယ်လို့ပြည်သူ့ငွေစင်ကော်မတီမှအကြံပြုတင်ပြထားပါတယ်